ကဲအားလုံးပဲမင်္ဂလာပါဒီနေ့အကိုကတော့ဒီအင်ကြီးပုံလေးကိုပေါ့နော်ဘတ်တန်လေးပြောပြပေးမှာဖြစ်ပါတယ်ခြုံနီးလေးတွေနဲ့နော်အဲ့တော့အခုအကိုကအရင်ဆုံးဒီမှာထိုင်းစင်တီမီတာ basic ဘတ်တန်ပေါ့နော်ဆွဲထားတယ်ဒီမှာပခုံးတောက်ပါတယ်ပေါ့နော်ပခုံးတောက်ပါအခုကိုဘတ်တန်ဖြတ်လိုက်ပြီးတော့ဒီဟာလေးကိုအရင်ဆုံးတိတ်ကပ်ပြမယ်နော်အဲ့တော့ကိုအရင်ဆုံးဒီပခုံးတောက်ကလေးကိုထပ်ပေးမယ်နော်ခုံးတောက်လေးကိုထပ်ပေးပြီဆိုလို့ရှိရင်ကိုတို့ကအရှိရပါတော့ရှင်းကန်အချုံလိုပုံစံမျိုးဖြစ်တဲ့ကြောင့်မို့လို့ကိုကလေဝင်းတောက်ထပ်ပြီးတော့ထိုးမယ်ပေါ့နော်လေဝင်းတောက်ထိုးတဲ့ခါကျလို့ရှိရင်ကိုဒီမှာရှင်ထိတ်မြင်းနဲ့လေဝင်းမြင်းနဲ့ဆက်မယ်ပြီးလို့ရှိရင်ဒီဘက်ဘေးကို1.5 နော် 1.5 cm ဒီရင်ကျယ်မြင်းပေါ်မှာနော် 1.5 cm မှတ်ပြီးတော့မှနောက်ထပ်တောက်တစ်ချောင်းဆက်ပြီးထိုးမယ်နော်ဒီကောင်ကိုလည်းထပ်ပေးမယ်အခုကျလို့ရှိရင်ဒီအနောက်မှာလည်းအခုဒီမှာပခုံးရဲ့တန်ဖိုးကိုတဝက်ဝက်လိုက်မယ်နော်တဝက်ဝက်ထားတဲ့ဥစ္စာကိုအခုဒီတောက်ကနေပြီးမှဒီမူတစ်ခါရေလှမ်းပြီးဆက်မယ်ပေါ့ဒီလိုမျိုးနော်ပြောင်းလမ်းဆက်ထားမယ်ဆက်ထားပြီးဒီနေရာကနေစပြီးတော့အကိုကြီးပခုံးကိုဖြတ်မယ်အဲ့တော့ဒီပခုံးအနောက်ကျတော့အကိုဒီမှာကြောကျယ်မြင့်ရှိတယ်ဒီနေရာဖြတ်လဲရတယ်ကိုအရင်ကြီးမဟိုက်ချင်ဆိုရှင်ဒီပေါ်ကိုတက်ဖြတ်လဲရတယ်နော်အခုကအနောက်ကွက်ဆိုလို့ရှိရင်အကိုဒီမှာနောက်မှာ1 cm ခါစားပြီးမယ်နော်ဒါအခုကအရှိရချုံမှာဆိုတော့ကြောင့်မို့လို့မစားတော့ဘူးเนาะရှေ့ရတယ်ထုတ်ပြီးတဲ့နဲ့ပဲချုံမှာတော့အဲ့တော့ဘာလုပ်မလဲဆိုတော့အခုဒီမှာဒီအဖက်ယူတာကိုချက်ပြောပေးမယ်အဲ့ဆိုလို့ရှိရင်ဒီမှာဒီ 1.5 ကိုလည်းထပ်လိုက်မယ်ဒီ 1.5 ကိုလည်းထပ်လိုက်မယ်ထပ်ပြီးတော့လို့ရှိရင်ဒီရှေ့က level ပုံလေးကိုတစ်ချက်ပြပေးမယ်level ပုံနဲ့ဘယ်လိုလဲဆိုရင်အဓိကကိုဝေရဲတဲ့ပုံမှာမူတည်ပြီးတော့မှကြိုက်တယ်လို့ high လို့ရတယ်ပေါ့နော်ပုံမှန်ဆိုလို့ရှိရင်ဒီမှာဒီရင်ကျယ်မြင်ကနေပြီးတော့မှဒီလိုလေးဆင်းလာပြီးတော့မှဘောနော်ဒီအရှိ height ဆိုရင်ရင်ကျယ်မြင့်ရဲ့အောက်ကိုပုံမှန်ဆိုလို့ရှိရင်3 cm 4 cm ပေါ့နော်ကိုကြိုက်နေတတ်တယ်လို့ချလို့ရတယ်ပေါ့နော် customer ဝေရဲတယ်လို့ပေါ့နော်အဲ့လိုမဝေရဲနဲ့ပြပြလေးပေါ့ကိုစင်ပြတယ်လို့မျိုးချပြီးလို့ရတယ်နော်ဒါဆိုလို့ရှိရင်ဒီရှေ့ကဒီတိုင်းလေးရသွားပြီဆိုလို့ရှိရင်ဟိုအဖက်တော့ကိုဘယ်နေရာဖြတ်မလို့ဆိုရင်ကိုဒီကနေပြီးမှဒီပခုံးမြင်းပခုံးတောက်ထပ်ထားတဲ့နေရာပေါ့နော်ဒီထိအမှတ်မယ်ပြီးအခုဘယ်လောက်ထားမလို့ဆိုရောစနောက်ဒီပုံမှာတတ်မှတ်လိုက်မယ်နော်ဒီပုံမှာကိုကျတဲ့လောက်ထားလို့ရတယ်ပခုံးပေါ်တင်တဲ့အဖက်ပြားလေးပေါ့နော်ဥပမာ9လက်မပဲထားနော်ဟိုကွာပြောခေါမလို့4လက်မနော်4လက်မပဲထားဒါမှမဟုတ်လို့ရှိရင်6လက်မပဲထားနော်ကိုကျတဲ့လောက်အရွယ်စားထားမယ်ပေါ့ဒီပုံမှာနော်သင်ထားလို့ရတယ်ဥပမာဆိုရင်ကိုဒီမှာဆိုရင်တော့9လက်မပဲယူလိုက်မယ်နော်ဒီနဲ့အကွာဝေးက9လက်မလောက်ထားမယ်ပေါ့အဲ့ဒါဆိုလို့ရှိရင်အဲ့ဒီနေပြီးမှဒီမှာဒီလိုမျိုးတောင်းမကြပြီတောင်းမကြနေရမယ်နော်ဒီလိုတောင်းမကြတဲ့ရင်းလေးတစ်ခုဆွဲထားမယ်ဒီဟာဖြတ်ထုတ်မှာဒီနေရာနေပဲနော်ပြီးရင်ဒီကောင်ကဂျိုင်းပြက်လိုမျိုးဖြစ်နေတဲ့အတွက်ကြောင့်မို့လို့ဒီနားမှာနည်းနည်းဟာမှာဆိုလို့ရှိရင်ဒီဘေးကနေပြီးတော့မှနော်ဒီအောက်ကနေပြီးတော့မှဒီကိုလှမ်းပြီးတော့မှဒီနားလေးကိုကတ်သွားခြင်းတော့1 cm လောက်တောက်ကလေးတစ်ချက်ထိုးလိုက်မယ်နော်ဒီလေးမထိုးလိုက်ရတော့ရတယ်ဒီလိုထိုးလိုက်တယ်ဆိုလို့ရှိရင်အခုဒီနားမှာIIG ဖြစ်မနေတော့ဘူးပေါ့နော် IIG ဖြစ်မနေတော့ဘူးအဲ့တော့ရှေ့ချမ်းမှရပြီနောက်ချမ်းမှကျတော့ဒီလိုမျိုးပဲအခုဒီမှာဒီကပခုံးမြင်းနဲ့တန်းထွက်မှာနော်အခုဒီမှာဆိုလို့ရှိရင်အခုဒီမှာပခုံးမြင်းနဲ့တန်းထွက်ထားမယ်ထွက်ထားပြီးတော့ဥမာ9လက်မယူလိုက်မယ်ပေါ့နော်ဒီကနေဒီကြီး9လက်မရှေ့နဲ့အတူတူပဲယူမယ်နော်ရှေ့က4လက်မဆို4လက်မ6လက်မဆိုကိုကျဲတယ်လို့ယူလို့ရတယ်နော်9လက်မဆို9လက်မယူလိုက်ပြီးတော့အကိုကဒီပခုံးလေးကိုဆွဲချပြီးပို့မှဖြစ်တဲ့ကြောင့်မို့ဒီလိုတန်းကြီးဆိုလို့ရှိရင်ပခုံးပေါ်မှာပဲတင်နေမှာဆွဲချလိုက်တဲ့အမှန်လားကိုဒီနားလေးတော့နေမှာပေါ့နော်အဲ့တော့အခုဒီဘက်ကိုပခုံးလေးကိုနည်းနည်းလေးဖြည့်ပြီးဒီဘက်ထဲကိုရှော့ရှော့လေးဖြစ်ချင်တာတို့ဆောင်းလေးယူမယ်နော်အဲ့တော့ဒီပခုံးမြင်းကနေပြီးတော့မှအကိုကဖြတ်လိုက်မယ်ဖြတ်မယ်ပြီးရှင်ဒီပခုံးမြင်းရဲ့အောက်ကနေအောက်ကိုဖြည့်လေးပေါ့နော်ဆောင်းလေး5 cm လောက်ဒီမျိုး5 cm လောက်ချပေါ့နော်ချလို့ရတယ်ဒါမှမဟုတ်ကိုစင်ပြီးလို့7လောက်ချလို့ရတယ်နော်ဒီမျိုးချပြီးမှဆောင်းလေးအကွက်ယူမယ်နော်
ယူမယ်ဆိုတော့အဲ့ဒါပြီးရင်နှစ်ခုလမ်းပြီးတော့ဆက်မယ်နော်အဲ့လိုမျိုးဒီမှာလေးတွေကတောင်းပန်ကြနေရမယ်နော်အဲ့လိုမျိုးပေါ့နော်ဒီဥစ္စာလေးဒီလိုမျိုးရပြီအားရဆိုလို့ရှိရင်ပတ်တန်းဒီတိုင်းနဲ့အဲ့မှာဖြတ်ပြီးတော့မှယူတဲ့ဥစ္စာကိုတစ်ချက်ပြပြပေးမယ်နော်အခုဒီမှာကြောဟနေမှာဆိုလို့ရှိရင်နောက်ကို1 cm လောက်စားလိုက်မယ်နော်နောက်ကကြောမပါတော့ကြပါလေဟိုဟနေမှာဆိုလို့1 cm လောက်စားလိုက်မယ်ဒီနောက်ထဲအဓိကပတ်တန်းလွယ်လွယ်လေးပဲခုဒါဆိုပတ်တန်းရပြီပေါ့နော်ကိုချုပ်တဲ့အခါကျလို့ရှိရင်ရပြီဒီလက်ဖက်ယူတာလေးကိုပဲတစ်ချက်ပြောပြပေးမယ်နော်အဲ့တော့ဒီတိုင်းညှက်လိုက်မယ်အဲဒီကတော့ကိုပုံမှန်ပခုံးပြောက်တွေစုပ်တယ်လို့ပဲပေါ့နော်ဟိုတိတ်ပြီးတော့မထူးဆန်းပါဘူးဟာပြီနော်ဒီနာကချိုင်းနာလေးကိုတော့တေးလေးတစ်ချောင်းထုတ်လိုက်မယ်1 cm နော်နည်းနည်းကက်ကက်လေးဖြစ်သွားအောင်မဆိုလို့ရှိရင်အဲ့နာလေးကအိုက်ကြီးဖြစ်နေမှာဆိုလို့နည်းရပြီအဲ့တော့ဒီဥစ္စာကို F နဲ့ B နဲ့နော်ဒီနှစ်ခုကိုဖြတ်ထုတ်ပြီးတော့မှပြန်ဆက်ထားမယ်အဲ့ဒီမှာအခုဒီမှာဒါဆိုလို့ရှိရင်ဒီကောင်ကရှည်ချမ်းရဲ့အဖက်ကလေးနော်ဒီကောင်ကနောက်ချမ်းရဲ့အဖက်ကလေးအခုဒီထိန်းနှစ်ခုကိုဒီလိုလေးအခုတိတ်ကလေးနဲ့ကတ်ထားလိုက်မယ်နော်ကတ်ထားလိုက်တဲ့အခါမှာအခုဒီကောင်လေးကတန်တန်လေးဖြစ်နေလိမ့်မယ်နော်ဖြစ်နေလိမ့်မယ်အဲ့တော့ဒီမှာအခုတို့ကပတ်တန်ကိုအတွန်လေးတွေခွဲကားပြီးယူလဲရတယ်ဒီလိုမျိုးနော်3တွန်ထည့်ထည့်ကိုကလည်းကိုဒီမှာ4တွန်ထည့်ထည့်ကိုကြိုက်တယ်လို့ခွဲကားပြီးယူမယ်ဆိုလို့ရှိရင်လည်းအခုရတယ်ဒါပေမဲ့အခုကအဲ့လိုမျိုးမယူဘူးဘယ်လိုယူအောင်ဆိုတော့အခုတစ်ချက်ပြောပြပေးမယ်ဝိုင်းကြည့်နော်အဲ့ဒီအဖက်ကိုအခုကဘယ်လိုယူအောင်ဆိုလို့ရှိရင်ဒီမှာတရားပိတ်စဆိုပါစို့နော်ပိတ်စဆိုလို့ရှိရင်အခုကဒီပိတ်စမှာကိုယ်တွေဆောင်းသားဆိုတာရှိရနော်ဘာလို့ဆောင်းသားပေါ့ဆွေသားပေါ့နော်ဒီလိုဆွေသားကိုကိုကညှက်ချလိုက်တယ်ညှက်ချပြီးတော့မှအဲ့ဒါကိုကိုလိုချင်တဲ့လောက်တွန်းမယ်ပေါ့နော်ဒီဥစ္စာတော့ကိုယ့်ဘာသာကိုတွေဟိုမညက်ခင်တဲ့တွန့်ကြည့်ပေါ့နော်ဘယ်လောက်တော့ပုံမှန်ဆိုလို့ရှိရင်ကိုဒီမှာဒီလိုမျိုးပေးတဲ့တပြားစာပေါ့နော်ပေးတော့ဒါဟောလေအင်းကြီးကိုတော့ဆိုတော့ပေးတဲ့တပြားစာလောက်ကိုတွန့်တယ်အတွန့်လေးတွေပေါ့အဲ့တော့ဒီမှာအစမ်းဟိုကတွန့်ကြည့်လိုက်မယ်ဒီလိုမျိုးလေးပေါ့နော်ထက်ကလေးတွေပိတ်စမှာဒါအဆွေသားကိုယူရမှာနော်အဆွေသားကိုယူရမယ်ယူပြီးတော့အခု3တွန်း4တွန်းလောက်ဆိုရပါပြီနော်အဲ့ထက်များသွားရင်လည်းမကောင်းဒီလိုမျိုးပေါ့နော်အဲဒါကြောင့်အခုတော့ဒီလိုမျိုးဝက်လိုက်ပြီဆိုလို့ရှိရင်ဒီအတွန်းလေးတွေကဒီလိုကြီးအောက်မှာမဆိုင်ဘူးနော်ဒီအတွန်းလေးတွေကအပေါ်မှာဖြစ်နေမှာဒီလိုမျိုးဆွဲချလိုက်လို့ရှိရင်ဒီလိုမျိုးထက်ကလေးတွေဖြစ်အောင်လို့နော်အဲ့တော့ဒီအတွန်းလေးတွေအပေါ်မှာဖြစ်နေလိမ့်မယ်အဲဒါကြောင့်အခုဒီလိုအဆွေသားကိုဒီလိုမျိုးယူပြီးသွားပြီဆိုတော့မှအကွာဒီကောင်ကိုဘောကနေထပ်ပြီးဒီလိုမျိုးတင်လိုက်တာနော်တင်လိုက်ပြီးအခုကတော့နည်းနည်းတော့မညီဘူးပြတာအကွာအဆန်းဆိုတော့လीနော်အဲကြောင့်အကွာဒီလိုမျိုးဒီအပေါ်ကခုနပတ်တန်တစ်ခုဆက်လိုက်ပြီးတော့မှအခုဒီမှာပြန်ညှိလိုက်တယ်ပေါ့နော်ညှိလိုက်တယ်
rồi thì bác cả F đó B lấy nhiều giá số mà ở đây chốt được khảo sát được gì thì mà thì bắt đầu ngồi lại cái bộ mà khoe lại nó thì bộ thì thấy được khoe thì lấy nhiều view nên là lấy cho bây giờ mà khoe lại vậy nó khoe lại mấy solution thì mà thôi cái mà F1 F2 dạ biết nó F1 F2 thì mà solution ở trên là cái question này mà question nàyတိုင်းmấy vậy nó thì đâu phải là solution dạ biết mà B cho bây giờ những cái bộ màတိုင်းmấy có sai gì mấy thì lấy nhiều có sai thì ở thì lấy nhiều gì thì anh ấy là lại bây giờ mà thì lấy nhiều thì trái out thì rồi chịu biết thôi nó tôi lấy nhiều lắp đặt thì lấy nhiều biến nhiều lấy cô lấy mấy vậy bây giờ mình nó thì xem mà solution có sai bây giờ dùng solution thì anh ấy có thể lại bây giờ mà thì lấy nhiều gì lấy nhiều nó có sai thì lấy nhiều dùng mấy dùng solution ở bộ màတိုင်းmấy chốt đã rồi thì lấy cái gì nó cứ đuổi mấy nào chán thì ở đâu để chốt đã mấy đó là solution lại nên mình có cái mà nó thì ở sao suy ra cũng được lấy khâu thả mấy nó khâu thả bây giờ mà thì anh ấy là biến bị khâu thả mấy bộ thì được lấy nó khâu thả bây giờ còn đi ở thay cái gì solution thì bio thì đó này mà thêm mấy thêm bây giờ mà cô để bỏ anh bây giờ mà lại nên ốp chả lại mấy nó thì mà thêm bây giờ mà lại nên ốp chả lại mấy nên ốp chả bây giờ cô để mà biến là chả lại mấy thì lấy mấy nó là chả lại mấy solution thì ở trên mà F của lấy na cô thì mà lâu ta được nữa xíu lấy nhiều đấy nó theo bây giờ mà có xã làm sao lại một số chuyện rồi điều số chuyện trả vào đi nó nó rồi quay lại lúc chuyện ấy như vậy thì làm gì phiền này lấy nó có bia sắc cũng mà rồi nên là xem biểu nó làm gì phiền lại số chuyện nó cho bắt không lấy vào mà lúc chuyện thì ở cô xoay trả mình nó sorry cô thay à biểu miệng phiền rồi mẹ phải cái áo của xoay trả mình nó bộ một thì áo của xoay trả liền này mẹ liền ở trong này áo của thì luôn này nó thì luôn này áo của trả này mẹ nó dài nó thì mới phiền này mẹ liền à rồi gì trả nó sẽ là lại bị chốt chỉ lại nó à rồi để cái lúc xem video tí cho nào bạn sẽ biết gì cô biến mấy video vậy nó ở lòng mình xem gì ra bà gì